ตัวเนี่ยเลยอ่ะเฮ้ยนี่เซทัวร์เนี่ยนะเนี่ยทับอยู่อ่ะเฮ้ยอันนี้วันนักข่าวเนี่ยในเยอะนักข่าวบาคอเลยอันนั้นเอาอะไรอายุนู่นเลยอ่ะเฮ้ยนี่นักข่าวน้อยเท่าไหร่ไอ้ตัวอะไรยังเจ้าพี่เหรอพี่ยังไม่พี่เหรอเท่าไหร่ป่ะวิวไรเซเว่นวันคงจะเนี่ยพี่เท่าไหร่นักข่าวแต่งจ้าเนี่ยตัวอะไรจีเนี่ยหรืออะไรแต่งจ้าเนี่ยพี่ตัวเลยตัวเซทัวร์วิสุจีสุเลยไอ้ยี่เนี่ยเราอยู่ก็แค่ขนาดกูเองวิวไรเ
ဆိုရဲစိတ်ပေါ့เนาะအလုံးကမလုံးချင်တော့ရင်ဒီကိုဖြစ်ခဲ့ပေါ့เนาะဒါပေမဲ့လုံပြီးတော့လည်းသူ့အနေနဲ့သူဖြစ်သွားတာပဲပေါ့เนาะ โอเคว่ะအခုချိန်မှာတော့ဟင်းဒီကိုအားလုံးတစ်ခါမှမတွေ့ဘူးတည်းပုံစံတစ်ခုနဲ့ပြန်ထွက်လာပါပြီအဲ့ဒါကတော့ဟင်းဒီကအခုဟင်းဒီကိုယ်တိုင်ကိုပိုင်ကွန်မြူနတီထောင်သားပါတယ်အဲ့ဒါကတော့မားကတ်တင်းအေဂျင်စီပါဟင်းဒီအေဂျင်စီပေါ့เนาะအဲ့ဒါလေးထောင်သားရဲ့အဲ့ဒီဟာလေးကဟင်းဒီရိုရဲ့လူမျိုးမှမင်းမျိုးမှမနန်ဆီရိုလူမျိုးအင်ဖလူအင်ဆာတွေနဲ့အလုပ်လုပ်တယ်ပြီးတော့ဟင်းဒီအန
create လုပ်ပြီးတော့ပြည်သက်တွေရှိ哦ဟန်နီ business woman တယောက်နေနဲ့ influencer တယောက်နေနဲ့ပြန်ပြီးတော့ရောက်လာပါပြီလို့ဟုတ်ဟုတ်ကဲ့ဟုတ်ဟန်နီ business woman နေနဲ့ပဲထွက်มาပါဒါပေမဲ့လည်းဟန်နီ influencer တယောက်နေနဲ့လည်းပေါ့เนาะအခု content လေး create လုပ်ထားရဲ့ဟန်နီအဲ့လိုမျိုးဟန်နီပဲတော်တော်ဘာလို့လုပ်ပြီးတော့ထူးထူးခြားခြားလေးပေါ့เนาะဟန်နီ create လုပ်ပြီးတော့ပြည်သက်တွေလည်းအများကြီးတင်ဆက်နေมาပါလို့ဟုတ်ဟုတ်အာဟန်နီရောပေါ့เนาะဟန်နီအခုလုပ်နေရတယ် marketing ဆိုတာဒါအနုပညာလောကနဲ့ဒါဆက်ဆက်နေရပေါ့เนาะဟန်နီအရင်ကြိုက်တဲ့အလုပ်ပြီးတော့ဟန်နီ dream တစ်ခုဟန်နီကအမြဲလေးအဲ့လိုမျိုးအိမ်မက်တစ်ခုကဘာလဲဆိုတော့အဲ့လိုမျိုး GYP YG လိုမျိုးအဲ့လိုမျိုး company တခုထောင်ကျင်တာအဲ့ဒီဟာရဲ့ company အစားဟန်နီအခုလုပ်နေပြီပေါ့နော်လုပ်နေဆိုတာဟန်နီအခုဆိုရင်ဒါလူငယ်လေးအများကြီးရွေးချယ်ပြီးတော့ဟန်နီ influencer အနေနဲ့မြေတောင်မြောက်ပေးမယ်ပြီးတော့လုံးဝအခုမှစလုပ်ချင်တယ်ဒါပေမဲ့ဘယ်ကစလုပ်ရမလဲမသိတဲ့သူတွေအတွက်ကိုဟန်နီလမ်းပြပေးမယ်ဟို agency ပြီးတော့ talent management တခုအနေနဲ့ပုံသက်တွေရှိဟန်နီအခုပြန်ပြီးတော့လုပ်ပေးမှာပါပြီးတော့အခုခေတ်လူငယ်အတွက်လည်းပို့ပြီးတော့ opportunity တွေပို့ရအောင်ဟန်နီအများကြီးစူးစမ်းပြီးတော့လှုပ်ဆောင်ပေးနေပါတယ်ဟုတ်ဟုတ်အော်ဟန်နီရောပေါ့နော်အခုကတော့ဟန်နီဘယ်လိုပြောမလဲကိုချရောက်ကိုပေါ်ရက်တည်ပြီးတော့စနေတာပေါ့နော်ဟန်နီလုံနိုင်တဲ့လောက်တက်ဆန်းတဲ့လောက်တွေအကုန်လုံးကဘာနဲ့လုံဆောင်လဲဆိုတော့အဓိကကဟန်နီခွန်အားနဲ့လုံဆောင်နေရယ်ပေါ့နော်ဟန်နီရဲ့အနောက်ကွယ်မှာတော့ဟန်နီကို supporting ပေးရဲ့ company ရှိပါတယ်ဟန်နီကိုလည်းပြောရမယ်ဆိုရင် investor ရှိရယ်ပေါ့နော်ဒါပေမဲ့ဟန်နီကအရှိရနေပြီးတော့ထွက်ပြီးတော့လုံနေရတဲ့သဘောပေါ့နော်ဟုတ်ဟန်နီကဟိုပေါ့နော်အလုပ်လည်းလုပ်မယ်ပြီးတော့ပရိသတ်တွေရှိလဲဟန်နီ influencer တယောက်နေနေပြီးတော့ဟန်နီတချင်းနေပေါ့နော်ဟန်နီခုတချင်းအစ်စ်တွေကို music video တွေရိုက်ဖို့ရှိရယ်ပြီးတော့တချင်း cover song တွေလုပ်ဖို့ရှိရယ်ပေါ့နော်အဲ့ဒါတွေကတောက်လျှောက်လာမှာဟိုပရိသတ်တွေရှိမှာဟိုလိုမျိုး business woman တယောက်နေနေအလုပ်တွေဖိလုပ်နေလို့ပျောက်သွားမှာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဟန်နီကအလုပ်လည်းလုပ်မယ်အားလုံးဟိုဟာပေါ့နော် influencer တယောက်နေနေရောအနုပညာရှင်တယောက်နေနေရောပြန်ပေါ်လာအောင်မှာပါအခုတောက်လျှောက်လုပ်နေပါတယ်ဟန်နီခင်တော့အရင်စူးစားရယ်ပေါ့နော်ဟန်နီကဟိုအမလည်းဒီမှာပါmagazine တွေပေါ့နော် magazine တွေရိုက်ရရဲဟို offline media အများကြီးပုံများရပေါ့နော်အခုက online media အများကြီးပုံများရဆိုတော့ပို့ပြီးတော့ထိရောက်မှုကအရင်မြန်တယ်ပြီးတော့တော့အခု miss တွေကကန်ကောင်းတာတခုကကြောက်တော့တအားဟိုပြောပြမယ်အောင်မြင်ဖို့လွယ်ဘာလို့ဆိုကိုစူးစမ်းရင်စူးစမ်းလို့အရာရောက်တယ်ပေါ့နော်ဟန်နီရောငါဆိုရင်အရင်ဒီထက်ပို့ပြီးတော့လေစူးစမ်းရဲဟန်နီဆို shooting တစ်ခုနဲ့တစ်ခုကိုပြေးရတာအမောပေါ့နော်အခုဆိုရင်ဒါ Facebook ပေါ်မှာ video လေး photo လေးတင်တာနဲ့တင်အောင်ပေါက်နိုင်စွမ်းရှိရဲပေါ့နော်အဲ့ဒါဒါဘယ်လိုပြောမလဲဒီအခုခေတ်ကအာသာချက်လို့ပြောလို့ရပါတယ်ဟန်နီအရင်ရောဟိုနောက်ကြောင်းအရင်မပြောင်းခြင်းပေါ့နော်ဟန်နီအနေနဲ့ကလည်းဟန်နီတုန်းကလည်းပြဿနာပေါင်းများစွာဟန်နီကြုံခဲ့တယ်ဒါပေမဲ့ဒီခေတ်လိုမျိုး online ခေတ်မဟုတ်တော့တိုက်ပြီးတော့အဲ့ပြဿနာတွေကတိုက်ပြီးမမြင်လိုက်မကြားလိုက်ရအောင်ပေါ့နော်ဒီခေတ်ကကြောက်တသေးလေးပေါ့နော် advert လေးစူတာအဲ့ကောလုံး online ပေါ်မှာမြင်နေရတာဆိုတော့ဟိုအဲ့အားကြောင့်လေဒီနေ့ထင်ပါရဲ့ပေါ့နော်ဟန်နီရောကတော့အများကြီးပဲဟန်နီ crown ပြန် apple တွေအဲ့လိုမျိုးအဲ့လောက်တွေထီကိုဟန်နီလည်းအများကြီးဖြစ်ခဲ့ပူပဲအဲ့လိုမျိုး organization နဲ့အဆင်မပြေရညှိရအဆင်မပြေရအဲ့လိုမျိုးပြီးတော့ percentage တွေအစုံပေါ့နော်အများဆိုတော့ဟန်နီလည်းအများကြီး fight ခဲ့ရပူရဲအများကြီးလည်းကြုံခဲ့ပူရဲဒီအခုဖြစ်နေတဲ့ case လေးကအမှန်တော့လေ minor လို့တော့ဟန်နီခံစားရပါတယ်ဟုတ်တကယ်ကိုကျင်းစာဘာဖြစ်လဲဆိုတော့လေအခုခေတ်ကပို့ပြောခံရပေါ့နော်ပို့ပြီးတော့လေတိုက်ခိုက်ခံရတယ်ပို့ပြီးတော့လေလူတွေကပြောရမယ်ဆိုရင်ပို့အမြင်ကျေလာလို့ပြောလို့ရတယ်အမြင်ကျေလာနဲ့အမျှအပြောခံရလဲတန်းစီနေရပေါ့နော်ဟန်နီရောကကြောက်တော့ဟိုပုံမှန်အဲ့လိုမီဒီယာတို့ channel တို့ magazine တွေတို့ဖတ်မှဟန်နီတတင်းတွေကပို့ပြီးသိရတာပေါ့နော်အခုက online မှာသိရတာဆိုတော့အခုကပို့ပြီးတော့လေ comment တွေဆိုလွယ်လွယ်နဲ့ရေးလို့ရတယ်လေနော်အရင်ခေတ်ကဆိုရင်ဟို comment ရေးခြင်းဘယ်လိုလဲစာတိုက်ကိုစာပို့ရလားပြီးတော့ဟိုမဟုတ်ရင်တော့
ออนไลน์หมอมาอลุตัดไปอยู่เดลาไปฟงเสร็จไปเซ็นเซ่แม่กวยดาแม่ออนไลน์หมอมาอลุตัดไม่ยีจ้าบ่เนาะอกูคิดว่าจ้าอลุอยู่ยีอ่ะสอได้ให้โฟวิโอทีเลยเต็มไปบ่เนาะคว้ยเส้นหมู่อ่ะเฮนี่กวยแล้วกันแล่นแข่งอ่ะบ่เอออกูถึงเดียวกันแล่นแข่งอ่ะนี่ว่าบ่เนาะเฮนี่ก็เลยคว้ยเส้นมาลาลงมาลาบ่เนาะอลุอยู่บ่คลินิกเนี่ยกันแล่นน่ะเลยสิไปดาแม่โหบ่รู้เปียวมะแลถ้าเราขึ้นเนี่ยเปียงแล่ล่ะเนี่ยเม
ก็เลยเห็นมันจ่ายบ่ว่าซอเฮนี่แค่นาก็บ่ได้อ่ะลงอ่ะตะเผ่าเนี่ยตัวบ่เนาะเอาละမျိုးโหมอเดลปုံစံตัวตะเผ่าเนี่ยตัวซอเฮนี่อย่างนี้ตัวบ่ไม่จ่ายดิถ้าค้าโหปูเตเตลีเนี่ยเจ๊ๆกะเลဖြစ်ခြင်းเนี่ยบ่เนาะไอ้ตัวกูเราเฮนี่อะกูอากะซ่าอีจิมนี่เปลี่ยนซ่อပြီးတော့ try ဟုတ်အဟန်နီဟောနှာခေါင်းလေးရောနေရအနောက်ကဘာခေါ်လဲအဲ့ဟိုဟာလေးအယိုးနုလေးရောဟန်နီနှာခေါင်းတော့ထည့်ထားရဲအဲ့တော့ကလေအယမ်းကြောက်ပြီးတော့ဟိုပြိုင်ပွဲပြိုင်မှုတာထည့်ထားပါဟုတ်အဟန်ကြောက်ခဲ့လို့ဟိုဖေးအားစားလဲအကုန်ရတယ်ပြီးတော့ပို့ဆိုးရအဲ့နှာခေါင်းပြင်းနေရဲ့အချိန်မှာမိစေမဟုတ်ထုံစေနဲ့အဲ့ထုံစေနဲ့ဖြစ်တဲ့အချိန်မှာနှာခေါင်းအတန်ကြားနေရတော့လေជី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 နဲ့